hi အားလုံးပဲကျွန်တော်တို့အခု toy migration လောက်အောင်ပဲ video လေးရတော့မှတ်မိုးရဲ့ video ဖြစ်ပါတယ်เนาะအဲ့တော့မှတ်မိုးကဒီထဲမှာပေါ့เนาะ KNUD အကြောင်းကိုသေချာလေးသူရှင်းပြထားတယ်ပြပြထားတဲ့ video လေးပဲဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့တစ်ချက်လောက် toy migration လုပ်ကြည့်လိုက်အောင်เนาะအခု NSC ရဲ့ lobby ဘောမှာညတော့မှမပြောတဲ့စကားเนาะ NSC ရဲ့ lobby ဒီ NSC ရဲ့ဒီ KNU ထပ်ပေါ်တယ်အများပြားမှမမချင်တတ်ဘူးဘာကြောင့်စတော့သူတို့ငွေမဝင်တော့ဘူးလေမင်းတို့အလူခံလဲပါထူဆန်လို့လဲမင်းတို့ခေါင်းဆောင် KNU မှမပြတာတာပြီးတော့လဲရန်သူနဲ့ဖင်လို့ဖင်ကလောက်တဲ့ BGN နဲ့ပြန်ပြီးတော့လက်တွဲတဲ့ခေါင်းဆောင်တွေအဖွဲ့အစည်းတွေကိုမင်းတို့ပြန်ပြီးတော့ထပ်ပတ်ပေးတာဘာအကျိုးစီးလို့လဲငါတို့ပြည်သူလူထုရဲ့ငွေတွေကမိုးပေါ်မှာပျောက်ကြတာမဟုတ်ဘူးငါတို့ထမရတိုက်တဲ့ရတဲ့ငွေမဟုတ်ဘူးငါတို့မူးရစ်စေဝါးတွေရောင်းပြီးတော့ရတဲ့ငွေမကောက်ဘူးဖာခံပြီးတော့ရတဲ့ငွေတွေမဟုတ်ဘူးငါတို့ရဲ့ပြည်သူလူထုရဲ့ငွေတွေကပြီးတော့ဒီကရင်ပြည်နယ်မှာပြည်တို့သူများတိုင်းရင်သားလက်နက်ကန်ဆိုရင်သူများလူမျိုးရဲ့ပတ်စံနဲ့ပဲသူများတလတ်တခါပုံမှန်သူများအလူခံတယ်အော်ရခိုင်ဆိုရင်ရခိုင်လူမျိုးတွေကလက်တိုင်းရခိုင်စစ်သားအတွက်ရခိုင်တော်လှန်ရေးအတွက်သူတို့ထပ်ပံ့ပေးတယ်တခြားလူမျိုးပတ်စံမြန်မာပြည်ပြည်သူလူထုရဲ့ပတ်စံတို့လူမခံဘူးเนาะဒါပေမဲ့ကရင်ပြည်နယ်ကเนาะမြန်မာတနိုင်ငံလုံးရဲ့ပတ်စံမြန်မာပြည်မှာမွေးဖွားလာတဲ့လူမျိုးတွေရအားလုံးရဲ့ပတ်စံကရင်ပြည်နယ်ရတယ်ကရင်ပြည်နယ်ထောက်ပံ့ခွင့်ရတယ်ဘယ်အဖွဲ့အစည်းမဆိုထောက်ပံ့ခွင့်ရတယ်တချို့ထောက်ဖို့တာမှပမာထောက်ဖို့ဖြစ်တယ်မုံထောက်ဖို့ဖြစ်တယ်ဒါပေမဲ့တို့ရဲ့နေမြန်မာတို့တော့မပေါ့ဘူးအညာမြန်မာတို့တော့မပေါ့ဘူးဒီကရင်ပြည်နယ်မှာတို့ပြန်တော့ပေါ့တာအများပြားဒီကရင်ပြည်နယ်မှာပဲတို့ထောက်ပံ့ပေးတာဒါပေမဲ့ကရင်ပြည်နယ်တခြားနေရာလူမျိုးပြန်တော့မတိုက်ဘူးမမချဲရမကောင်သေးဘူးခဏလေအဲ့ဒါကိုမင်းအောင်လိုက်ဘက်ကလင်းရင်ပြန်ဆယ်စီလာပြီးတော့ဝဲပါစေဒီကင်းမီနဲ့နားထောင်နော်မင်းအောင်လိုက်ဘက်ကစစ်ခွေးအကောင့်တထောင်စစ်ကြောင်ထိုးလာပါစေဒီကင်းပြီနဲ့ကိုနော်အာဒါပေမဲ့ KNU တွေဘာမှမလုပ်မချင်းငါတို့ပြည်သူလူထုကရင်လူမျိုးတွေအားလုံးပူလောင်စရာမလိုဘူးနော်ငါတို့တွေကလက်နဲ့ကန်သမားမဟုတ်ဘူးငါတို့တွေကကူညီပေးတာထောက်ပံ့ပေးတာလက်နဲ့ကင်တဲ့လူတွေတောင်မှကိုယ့်ရဲ့ပြည်နယ်အတွက်ကိုယ့်ရဲ့ပြည်သူလူထုအတွက်လုံခြုံရေးယူဖို့ကာကွယ်ဖို့စိတ်ဓာတ်မှမစီလို့စီငါတို့သေအောင်អော်လိုက်ငါတို့သူတို့အစ်မပဲနော်ထိုင်ပြီးတော့သေလိုက်သူတို့စောက်ခင်းစားလို့စီငါတို့ဘာမှလုပ်လို့မရဘူးအဲ့ဒီလိုမျိုးပဲထားလိုက်သူတို့ကျဲစားစီတာသူတို့ကျဲပါစီထိုင်ပြီးတော့ကျလိုက်သူတို့ဘာတွေလုပ်မလဲငါတို့ကရင်လူမျိုးတွေတိုင်းရင်းသားတွေအများအပြားဒီကရင်မျိုးတွေကိုဘလောက်ခဲလဲဘလောက်ထပ်ပတ်ပေးလဲဆိုတာအားလုံးကအကောင်ဆုံးသိတယ်။အညာမြေ PDF တွေဘလောက်ပဲများဘလောက်ပဲအသေးခန့်ခန့်ကရင်ပြည်နယ်လောက်ထောက်ပံ့ငွေရတာကရင်ပြည်နယ်လောက်ရိုက်ခါတွေရတာကရင်ပြည်နယ်လောက်လက်နက်ခဲရတွေရတာမရှိဘူးကရင်ပြည်နယ်ပဲရှိတယ်။ငါတို့အဲ့လောက်တော့လောက်ပေးတာတော်ပြီ။တန်တာတွေရဒီခေါင်းဆောင်တွေရတာဝန်ဒီအဖိုးကြီးတွေရတာဝန်ပဲသူတို့ဘယ်လိုမျိုးပြတ်သားမလဲသူတို့ဘာတွေလုပ်မလဲဆိုတာငါတို့စောက်ကြည့်လိုက်နော်သူတို့ဘာပဲအကူညီတောင်းတောင်းသူတို့ဘာကျင်းပဲထဲပါစီပြန်မချဲပေးနဲ့နော်မတွေ့ဘူးလားဒီ3နှစ်တော်တင်မှာငါတို့ဘလောက်ပဲဆက်ဆက်ငါတို့ဘလောက်ပဲထောက်ပံ့တပံ့ငါတို့ဘလောက်ပဲတိတ်တိတ်ငါတို့အိမ်တွေဘလောက်ပဲပြာကြပြာကြကောက်လိုက်မှာသူတို့ဘာစောက်ခူးဆက်လို့လဲအဲ့တော့လက်နဲ့ကန်တဲ့လူတွေကမှမပူလောင်ဘူးဘာမှသူတို့အေးအေးဆေးနဲ့သူတို့နေလို့တတ်တယ်ဆိုတော့ငါတို့သွားပြီးတော့ဆောက်ချူမဆိုင်နဲ့ငါအမှန်တရားပြောတာဘာကြောင့်လဲဒီလားသွားပြီးတော့အလိုလိုက်လို့စင်လေဩငါတို့ကလိန်လဲသူတို့ကလူပေးတာပဲဩငါတို့ကကျင်းထက်လဲသူတို့ကယုံတာပဲဩငါတို့ကနော်အီပေါ့တန်လိုမျိုးတိုက်လိုက်ငါတို့နားလိုက်လဲဩသူတို့ငါတို့ယုံတာပဲနော်အဲ့ဒါငါတို့တွေကပြပြသားလောက်ရမယ်ငါတို့ပေါ်ရော့တယ်ပေါ်စားတယ်စိတ်ဓာတ်တွေပျော်လို့စင်သူတို့နည်းနည်းပါကောင်းပြလို့စင်ငါတို့ပြန်တော့ထပ်ပတ်ပေးတယ်ငါတို့ကူညီပေးတယ်သူတို့ပြောက်လာလို့စင်ငါတို့ဆဲမယ်အဲ့တို့မျိုးကသူတို့အတွက်လေသူတို့ကိုယ့်တိုင်ဖို့မထားဘူးကိုကပြတ်သားရမယ်ဒီလားပြတ်သားရမယ်ဟာသူတို့ရဲ့လောက်ရကိုစန့်ကျင်တယ်ကိုမကြိုက်ဘူးသူတို့အသိပေးရမယ်သူတို့ပညာပေးရမယ်နားလည်လာပြီသူတို့ကရင်လူမျိုးတွေအားလုံးသူတို့ပညာပေးရမယ်ငါတို့တွေကသူတို့အပေါ်အကျန်းကိုကောင်းလို့သူတို့ကိုအရန်ချစ်လို့တိုက်ပွဲနေနေပါဖြစ်လာလို့စင်ငါတို့တွေဝိုင်းပြီးတော့လူကြတယ်ဘယ်တန်းရင်သားမဆိုဘယ်လူမျိုးမဆိုဒီကင်ရင်မင်းကိုဝိုင်းပြီးတော့လူပေးကြတယ်နော်ဒါပေမဲ့ဒီကင်ရင်ပြည်နယ်လောက်ထောက်ပံ့ငွေရတာကင်ရင်မင်းနဲ့ပဲရှိတယ်ဒီရိုက်ခါတွေနော်ရတာအများဆုံးလဲဒီကင်မင်းနဲ့ပဲလူမျိုးပေါင်းဆောင်လူပေးတဲ့ပြည်နယ်လဲဒီကင်ရင်ပြည်နယ်ပဲဒါပေမဲ့ဒီကင်ရင်ပြည်နယ်လောက်မပြတာတာဒီကင်မင်းနဲ့ပဲရှိတယ်ဒီကင်ရင်ပြည်နယ်လောက်ဂျင်းထက်တာကင်ရင်မင်းနဲ့ပဲရှိတယ်ဒီကင်ရင်ပြည်နယ်လောက်ကလိန်ကြစ်လောက်တာ
ดีกินยี่ปีเนี่ยเบสิเดียวเตมิโอเล่าเตมิโอแต่ชาตันยินาเล่นในแกเนี่ยร้องว่ามันดูดีกินยี่ปีเนี่ยเบสิเดียวเตมิโอเล่าเตมิโออ่ะดีกินยี่ปีเนี่ยเบสิเดียวเจสุแกเนี่ยปีเนี่ยแหละดีปีเนี่ยเบ้เลนซ่าญาซ่าโคซ่าไตซ่าแหละดีปีเนี่ยเบ้แต่ชาปีเนี่ยไหนเซ็นโลไม่ยากบุเนาะแต่ชาปีเนี่ยมาตันยินาอาลองเลยแยกประสาตูมยาไม่ยากบุตูมยาแยกหลุมโยแยกประสาเบ้แต่เอ็งส่วนตะละบ้านเวง900ส่วน900ไอ้ดาเนี่ยเบ้ตรุเนี่ยตองนะเนาะอลูแคมไปแล้วตะกบาลงตะနိုင်ငံลงแล้วไปหลูกันตรุไม่หลบตะชาตายินดาแลเนกันเนี่ยไอ้ดาတော့มาตุนยาเปียตาหลบดิตรุจ้ะတော့ตะနိုင်ငံลงหวยตะกบาลงยังหวยตรุยาดิพี่တော့ซิไตได้เฉยมาลีเบ้ไตซ่าดิไตเปียดิไตไปแล้วตีไล่ดาไตไปแล้วเพชรสีไล่ดาเนาะมาเปียตาได้ทับปุ๊ดดิสิมามิรุตั๋วไปแล้วกุญีตามิรุกุญีเมเนาะမီးတို့တိုက်လိုက်မီးတို့သေးလိုက်ပြီးတော့မီးတို့တိုင်ရတဲ့နေရာမှာခင်ယူပြန်တော့တိုင်လိုက်စစ်ခွေပြန်တော့ပေးလိုက်မီးတို့ကူညီမယ်ငါဆိုရင်တော်ပြီတော်ပြီနော်တခြားနေရာအများအပြားအကူညီလိုရတယ်တခြားနေရာအများအပြားနော်ထောက်ပံ့ငွေတွေအများအပြားလိုရတယ်စစ်တိုက်တာနေ့တိုင်ညတိုင်နေ့မနာညမနာအများအပြားပြည်နယ်ပေါင်းများစွာတိုင်းပေါင်းများစွာကူညီလိုရတယ်သွားပြီးတော့ထောက်ပံ့အဲ့အဲ့မှာပြီးတော့လည်းဒီကင်းရင်ပြည်နယ်ဒီအချိန်ဒီကမှာငါတို့ပြစ်ထားလိုက်ပြီငါတို့ဘာမှစောက်ဖြူဆိုင်လဲဒီအဖိုးကြီးသာတကယ်ပြန်ပြီးတော့တိုက်မယ်ဆိုရင်ရန်သူကိုနော်သူတို့ငွေတွေကအများအပြားရှိတယ် BGF ငွေများပြားရှိတယ် KNU လောက်ပဲဆန်ရှိတာ KNU ပဲရှိတယ် KNU လောက်ပဲဆန်ရှိတာ KNU ပဲရှိတယ်စီးပွားရေးတွေတနည်းနည်းငွေဘတ်ငွေတန်းဒေါ်လာတန်းတန်းနဲ့ဝင်တာနော်မျိုးစိတ်ပူစမ်းလို့တို့စိတ်ပူရမှာစီးပွားရေးမရှိတဲ့နေရာနော်တကယ်တိုက်တဲ့လူငယ်တွေတကယ်အသက်ဆုံးလို့တဲ့ငယ်တွေဘာမှမရှိတဲ့လူငယ်တွေကိုသွားပြီးတော့ထောက်ပံ့မေတော့အဲ့လာတော့မင်းအွန်လိုင်းကိုတိုက်ချင်လို့စင်လေတိုက်ပြီးတော့အောင်မြင်ချင်လို့စင်လေကင်းရင်မီနဲ့မှာထွက်သွားတခြားပြည်နယ်နဲ့ပူပေါင်းမေတော့စစ်တိုက်ချင်လေကင်းရင်မီနဲ့မှာမင်းတို့တိုက်လို့စင်အလကားကြီးစံကုန်တယ်အလကားထိခိုက်တယ်ရရတယ်အလကားသေးတာပြီးတော့လည်းတော့ဘာမှသိမ်းလို့မရဘူးတို့သိမ်းလို့ရပေမဲ့လည်းအကြဆုံးတပတ်နပတ်ပဲတို့သိမ်းရပြီးတော့စစ်ခွေးတွေပြန်တော့အုပ်ချုပ်မယ်ခင်ယူလည်းမင်းတို့ဘာမှမကူညီဘူးအဲ့လိုမျိုးပဲအလကားပြစ်သွားတယ်အချိန်ကုန်အလကားအချိန်ကုန်ပြီးတော့အလကားပစ္စံတွေကုန်တယ်နော်ငါဒီလိုပြောလိုက်လို့ဖြစ်တာတခါတခါမဟုတ်တော့3နှစ်ကြာကြာတင်းနေမှာ2024ခုထိဒီမျိုးဖြစ်တာဒီကင်ရင်ပြည်နယ်ကအခုထိလည်းဘာမှမပြတ်သားဘူးပြီတို့ကြေးလိုက်လေကိုရပြည်နယ်မှာစစ်ခွေးတွေကညတော့ကလာပြီးတော့ကျဲတယ်ဘူးမသိပါမသိတဲ့ရွာသူရွာသားတွေကိုလာပြီးတော့ကျဲတယ်ခင်ယူပါတော့လဲဘာမှမလုပ်ဘူးညံစစ်ခွေးသူဖေးလာပြီးတော့တက်လို့ပြီးမင်းအွန်လိုင်းစစ်ခွေးတွေသူ့ကိုလာပြီးတော့စိန်ခေါ်ပြီးလဲအဲ့ရတဲ့မှာမထားသေးဘူးပြီတို့ဟန်ဆောင်ပြီးတော့အဲ့နေတဲ့လူတွေသိရင်သေးပါစေငါငါစီပွားရေးမထီလို့စင့်တော်ပြီအဲ့လိုမျိုးပြီတို့ဖီဒီရဲကြတော့ပြေးကြတာပေါ့ကွာပြည်သူတွေကြတော့ပြေးကြတာပေါ့ကွာဘလောက်ပဲပြပြခေါင်းဆောင်ဦးစီးဦးဆောင်တဲ့လူတမဟာမူတမဟာခေါင်းဆောင်တွေကအဲ့ဒီနယ်မြေမှာစီးတဲ့ခေါင်းဆောင်တွေကသူတို့မပါဝင်လို့စင်မဆောင်ရွက်လို့စင်ကိုဘာမှလုပ်လို့မရဘူးသူတို့အလကားပိတ်ဆံကုန်တာနော်အဲ့တော့နော်ပိတ်ဆံဟိုငတ်ငတ်သေးမှာငတ်ဘလဲတချို့မှာဘလဲ KNU lobby ထောက်ဖို့တွေပေါ့နော်ငတ်သေးမှာကြောက်လို့စင်တခြားနယ်မြေအတွက်အလူခံပြီစစ်တိုင်းတဲ့နေရာမှာပြည်သူတွေလူပေးမယ်ဒီကင်းပြည်နယ်ကငါပြောတာငါတာဝန်ကျေလုံးလို့နော်အရန်ကိုတာဝန်ကျေလုံးလို့နော်အရန်ကိုတာဝန်ကျေလုံးလို့ငါပြောလို့ရတယ်ဒီကင်းပြည်နယ်လောက်ထောက်ပံ့လားအများအပြားပြောဒီကင်းပြည်နယ်မှာငါအများဆုံးထောက်ပံ့ပေးတယ်တခြားနေရာဆိုရင်တပည်နယ်နည်းနည်းတပည်နယ်နည်းနည်းတပည်နယ်ကြက်ချီပဲချီလို့မြေမမွားဒီမျိုးပဲကင်းပြည်နယ်ဆိုရင်အတုံးကြီးကြီးနဲ့ချပြတာတတရင်ဆိုရင်လက်နဲ့ဘယ်နဲ့လက်လဲ10လက်လား လက်နဲ့10လားဒီမျိုးလောက်ပြီးတာตําหาตะคู่ส่วนเนี่ยบ้านเวเบนะตันเนี่ยฉะไปล่ะฮะทอดแป้ไปแล้วได้หน่วยเนี่ยตรุ๊ยะเลาะยากกูจี้ไล่ดีมาทอดแป้ไปด่าเลาะไปด่าจี้ๆเจตรุ๊ยะซิตัดได้อสินตันบาแล้วสรุปบิโลမျိုးป้องสารได้ล่ะโคပြီးတော့ပြန်มาต่ายရတယ်อโพจี้ตีมาจောက်ลูกฮะโคပြီးတော့ต่ายရတယ်ฮะโคပြီးတော့ต่ายရတယ်ไอ้ตรุ๊ยะမျိုးอสินเบะพี่รุ๊ยะโคบะมาพี่รุ๊ยะเนซงมา PDF ดิป่ะเนาะตะพั่วเสยติงจ้ะတပတ်စနေကြပဲထပ်ပတ်ပြန်တော့เนาะအလောက်ပြန်လို့တချမှာ RPG ကိုထိုင်းပြီးတော့စစ်ခွေးကားလိုမျိုးဖုံးဒီမျိုးပြည့်တာပြီးတော့เนาะကားကြီးကြီးတက်လာတာပြီးတော့ကားကြီးကြီးတက်လာတာလမ်းမေးထဲမှာဆိုရင်ကိုကူညီပေးတဲ့အဖွဲက7သိန်းကျပဲမြန်မာငွေ7သိန်းကျပန်းငွေ1000ဘတ်ပဲပြီးတော့လက်နဲ့တက်လက်စားလည်းမဟုတ်ဘူးပြီးတော့เนาะအဖွဲတွေပူပေါင်းပြီးတော့ကလေးတွေကစစ်လာတက်လာတဲ့စစ်ခွေးကားကို RPG နဲ့ထုတ်တာဗီဒီယိုပြပြီးတော့ကလေးတွေ
จ้าใส่ลองอ่ะไม่ซื้อหูเมียนาไปเปียงเลยอาลาบิจิตีแล้วนอกเราเปี้ยพี่รอเมียวในกากูไล่นอกไล่พี่รออาลาบิจิเนี่ยทุดาอะกูกินเองพี่เนี่ยกว่าพี่รอฮะตายยังตะคู่สนัยป่าตรงไล่เลยแล้วไว้ไปดิมอทาตรงไล่เลยแล้วไว้ไปดิ AKM 16อะกองซ่าไว้ไปดิฮะนานาตีสวนอลง100 100งิ้วตีสวนอลงถองตองไล่ไว้ไปดิยันดูไต่บ่ฮะอะฉิงยอดอกอะฉิงยอดอกยันดูมาไต่ไปดิอะกองลงเปลี่ยนแล้วยองซ่าดิอะกองลงเปลี่ยนแล้วยองซ่าดิအကောင်လုံးပြန်ပြီးတော့ရောင်းစားတယ်။ဒါမဲ့စစ်နေနေပါပါဖွင့်ပြလို့စင်အောင်မလေးအကူညီလိုက်တောင်းတာစစ်စစ်ကိုလေတရက်နှစ်ရက်အတွင်းထဲမှာပဲအာတိုက်ပြလို့စင်မလေးအဲ့ဒီတရက်နှစ်ရက်အတွင်းမှာဘောင်းဝေသန်းပေါင်းများစွာသူတို့ရလိုက်တယ်။ဒါမဲ့အလောက်ကတော့နည်းနည်းပဲနောက်ပြီးတော့လည်းဘာမှသိမ်းလို့မရဘူးသိမ်းလို့ရပြီမဲ့လေအကောင်လုံးစစ်ခွေးတွေပြန်တော့ထိန်ချုပ်တယ်အခါတိုင်းပဲပြီလို့စခန်းပဲတစ်ခုပဲပင်ရရနောက်ဆိုတော့စစ်ခွေးအကောင်လုံးပြန်တော့အောက်ချုပ်တယ်။တုံးထားကိုလာပဲနေရမစုသိမ်းလို့ရပြီလို့စင်စစ်ခွေးအကောင်လုံးပြန်တော့အောက်ချုပ်တယ်ไต่ซาเด้ลูกขอได้ล่ะนะเลยล่ะไต่ซาเด้ลูกขอดาเล่มมาลุยะบีเนาะเล่มมาลุยะบีอ๋อโหมาเอ็นซีเอลอบิวดิปะสันดิဝင်โบโหมาซิกขวยเด้ตက်ละเด้โหมาဟုတ်เด้เอซิกขวยเด้ตက်ละเด้ซิกขวยตက်ละกูตက်ละมาเนาะดีมาอะลาขวยดิดีมีเอาไลซิกขวยดิอ่ะกินปีเนตปีเนลงโหออกชอกโหออกชอกมาเนาะเอ้าน่ะโนบาบิโลปูหลองยามาမယိုးသေးဘူးလားဒီသုံးနှစ်ကြာကြာတွင်းထဲမှာမယိုးသေးဘူးလားစစ်ခွေးအခုမှပဲလာတာမဟုတ်ဘူးတမကမဆိုရင်စစ်ခွေးသွားလိုက်လာလိုက် BGS ဆိုရင်သွားလိုက်လာလိုက်ဘာမှမပြည့်ဘူးဒါမဲ့ကိုယ့်ရဲ့ PDF ကိုတို့တွေ့လို့ဆိုရင်ဘယ်နေရာမှာတို့တွေ့တို့ပြစ်တာနော်ဒါမဲ့စစ်ခွေးကိုကိုယ်ဘယ်နေရာမှာပဲတို့တွေ့ကင်းရင်းနေမှာ PDF တွေပြစ်ပိုင်ခွင့်မရှိဘူးသုံးနှစ်ကြာတွင်းထဲမှာပြစ်ပိုင်ခွင့်မရှိဘူး BGS လက်တူတူပဲ PDF တွေပြစ်မှလို့ဆိုရင်ဒါဘွန်တို့ဒီရနိုင်တို့ဘာပြောလဲသိလားอ๋อไต่ป่วยเฉยไม่หอบนี่โดไม่ปิ่นเน่ไต่ป่วยเฉยไม่หอบอ๋อ PDF แล้วไม่ปิ่นบุดาแม่งารอ PDF ดิช้องแน่มาตั้วไปแล้วเยชูจิไล่ PDF ดิสไนเปอร์เนี่ยตึกลุซิ BGF ดิงารอเนี่ย PDF กูเยชูได้มาเยชูได้เฉยมาตรุตึกลุซิสไนเปอร์เนี่ยตรุปิดตาดา PDF ดิอลกาตีไปยาเดอ๋ออลกาตีไปยาเดตรุจ้ารอกว่า PDF ดิตรุตึกลุซิปิดตาลุซิอ๋อไม่ยาบุไม่ยาบุไต่ป่วยเฉยไม่หอบตรุสิกโคยดิเบกาตรุ BGF ดิเบกากวนเย PDF กูเบเนมาเบตรุเบเฉยเบคามะซูอะกะลองปิดตาดาตึกลุซิအဲ့ဒါကြည့်လိုက်အဲ့တော့မမိုးပြောတယ်မမိုးရင်နာတယ်နော်ဘယ်ထောက်ပို့မဆိုအလူခံပေးလို့စင်ကဆဲမှာငါတွေ့တော့တွေ့တယ်တချို့မှာငါမပြောသေးဘူးနာမည်ငါမခေါ်သေးဘူးနော်အဲ့လောက်တော့ပြောနေတာအဲ့လောက်တော့ပြောတာကင်းရင်ပြီနဲ့အများအပြားပြောအဖွဲစီပေါင်းများစွာဗီဒီယိုရိုက်ပြမယ်အများအပြားယူနီဖောင်းဝတ်မယ်လက်နဲ့ကန်ပြမယ်ဗီဒီယိုရိုက်ပြမယ်နေနေပါတိုက်ပွဲတွေဖြစ်လာလို့စင်အောင်လေជីជីကျဲလိုမျိုးလုပ်တယ်။ဘလောက်ပဲជីជីကျဲသူတို့ဟန်ဆောင်။သူတို့ဘာမှပြန်ပြီးတော့သိမ်းလို့မရတာတော့အဲ့ဒါအဲ့ဒီညမှာပဲကြည့်။ဘာမှသိမ်းလို့မရဘူးဆိုတော့အဲ့ဒီညမှာကြည့်။မြတ်ဝတီမြို့ကပြီတို့ကျွတ်ဆပ်ပါလောက်ပဲရှိတယ်။မြတ်ဝတီမြို့ကလောက်ကင်လောက်ကင်လောက်မကြည့်ဘူးနော်။တေးသေးလေးပဲမြတ်ဝတီမြို့က။ဝင်သိမ်းခြင်းနဲ့အဖွဲစီအများကြီးပဲခေါင်းဆောင်မပေးသိမ်းလို့တရားမှသိမ်းလို့မရဘူး။အဲ့ဒါပဲစဉ်းစား။ဒါမဲ့မောင်ချစ်သူရဲ့ခွေးเนาะမောင်ချစ်သူရဲ့ခွေးအကြီးစားအမဟုတ်ဘူးမင်းအောင်လိုင်းရဲ့ခွေးအကြီးစားမောင်ချစ်သူကြတော့ကွာအေးအေးစစ်စစ်ပဲသူတို့ပေးအောက်ချုပ်လိုက်တယ်ဟွန်းဟာအေးအေးစစ်ပဲပေးအေးအေးစစ်ပဲပေးပြီးတော့အောက်ချုပ်လိုက်တယ်တကက်တည်သူဘက်မှာရတည်တဲ့ဟိုတုံလိုက်တမအစစ်မှကြတော့ဝင်လို့လည်းမရဲဘူးထိလို့လည်းမရဲဘူးဝင်မယ်ဆိုရင်မောင်ချစ်သူပြန်တော့ပြစ်မယ်မြဝတီမှာသူတို့ပြောတယ်ဗာလဲဒီကြီးရတွေမစီတော့ဘူးလားစစ်ခွေးမစီတော့ဘူးလားသူပြောတယ်ဂျင်းတွေမထဲနဲ့ဒီမြဝတီမှာနစ်ပေါင်းများစွာဒီကင်းတစ်စာဖလောက်ကောင်တွေပဲအောက်ချုပ်တာဖန်မြို့မှာဆိုရင်ဒီကင်းတစ်စာဖလောက်ကောင်နဲ့ဒီ DKB ADD PC တွေဒီမူရစေဝါရောင်းတဲ့မာဖီးယားအကြမ်းဖက်သမားတွေအသက်ပဲရှိတာစစ်ခွေးစင်သိပ်လို့မရှိဘူးနော်အခုသူတို့ဟိုတင်းဒီတင်းတွေတင်တာသူတို့ငှားမှာကြောက်လို့သူတို့မထင်မဘူးလေဒီကင်းရင်မဒီကင်းရင်မဘာဖြစ်လို့ဒီကင်းရင်အကြောင်းကိုဖော်တာလဲမဟုတ်တဲ့ဒီကင်းရင်မအလင်ခံရတာအများဆုံးပဲလေဘယ်ဆယ်လီထောက်ဖို့မဆိုငှားလောက်အလင်ခံရတာမများဘူးငှားအလင်ခံရတာအများဆုံးပဲဒီကင်းမင်းမငါရက်ကင်းပြီနဲ့လေငါရက်ပြီနဲ့ဆိုတော့ငါအများဆုံးထောက်ပံ့ပေးတာပေါ့ဒါမဲ့အချိန်ခါ2024မြောက်လာလဲတေခါနေပြီးနေပြီးတော့ဒါမှသူများတော့ခြားတာနှစ်ခါစီးပြီ PDF တွေလည်းနေရတိုင်းမှာထားပြီးတော့စော်ပြီးဒီကင်းပြီနဲ့ကစစ်ကိုကစားနေတော့မယ်နော်ပြူဟာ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 အချောင်းပြနေတော့မယ်ဟွန်းမင်းတို့ပြန်တော့စဉ်းစားလေပြီတို့ကော့ကလိုက်က PDF တွေကဒီကင်းမြန်မာနေတာ3နှစ်ကျော်စီးပြီသူတို့အောက်ချောက်ထားတဲ့သူတို့ထိန်းထားတဲ့ဒီကော့ကလေးမျိုး80 80%က4လသူတို့
တို့တင်းကလေးကနော်တကောက်ကလေးမျိုးပထမကောက်ကလေးမျိုးတိတ်တိုက်ပွဲဒီနောက်ဆုံးတစ်ခါဖြစ်တာနော်တော်တော်ပြင်းထန်တယ်ပြို့မင်းအောင်လိုက်ကျဲတာပက်စပက်စပ်ဒီလူတို့ရဲ့အိမ်လေးအများပြားတိပြီးတော့ရွာသူရွာသားတွေသေတာအများကြီးပဲဖီဒီယိုလည်းသေတာအများကြီးပဲနော်နောက်ပိုင်းမှာသူတို့ထိန်းချရတဲ့နေရာ 80% 70% ရှိတယ်90%လောက်ရှိတယ်ဒီ90%ခွန်တခုပဲတင်လို့မရတာမောင်ချစ်သူပြန်လာတဲ့နောက်ပိုင်းမှာပဲ90ခွန်ဒီကော့ကလေးမျိုးတစ်မျိုးလောက်ကလုံးပါသွားတယ်အာစလိုက်မှာအကလုံးပါသွားတယ်စီကောင်စီကလုံးပြန်တော့ယူလိုက်တယ်အဲ့ဒါကိုစဉ်းစားအဲ့ဒါမြတ်ကော့ကလေးဆိုရင်လည်းငါထောက်ပတ်ပြတာဘာသန်ပေါင်းများစွာပဲဘယ်သူပဲဖွင့်ဝဲစွာဖွင့်တာလားဘိုးချော်တဲ့ဖွင့်တာလားဘယ်အဖွဲ့စီပဲဖွင့်ဖွင့်ပြီးကော့ကလေးတက်ပွဲဖြစ်ပါစေငါအမြဲတမ်းပဲအရေးပေါ်တွေ့လူခံပေးတယ်ပို့လိုက်လို့ဆိုရင်အ ਨੇ ဆုံး9သိန်းတသန်ဘတ်တသန်ဘတ်9သိန်းအဲ့လိုမျိုးပို့တာနော်အ ਨੇ ဆုံးဆိုရင်အသိန်းသိန်းနဲ့ပို့တာအပေါင်းနဲ့တခါပို့ဘူးအဲ့ဒါဘယ်လောက်ရင်တာပို့ကောင်းလဲတော်တော်မှမပြောတယ်ကိုအဲ့ဒီကရင်ပြည်နယ်ရဲ့တည်င်းကိုသွားပြီးတော့ကျင်းမဲ့အစားဒီနေတို့သွားကျက်တဲ့တည်င်းတွေကအစစ်မှန်တခုမှမရှိဘူးမနေညာကပဲအသေးအသံရောသူတို့သာပို့တယ်နော်ဦးလေးတရားရဲ့အသံဟိนี่โดดิปองตาเนาะดีมาเนาะงาตะดิ้นจ้าเนาะมีออนไลน์ก็เมี่ยวดิเมี่ยวกะลาบลาไปแล้วบองจ้าได้มั้ยมะเน่ผ่านเซซี่เนี่ยนี่โดอกลองปองตาไลอะตันเยอะตันแลตรุตะโปดิไอ้ดิอะตันว่ามูซีมาแลลาดาอะญาจิเวพี่รออ่าไอ้ดิมิอาบะคีนเยล็อบบี้ดิบ่คีนเยล็อบบี้ดิอะญาเอมะโมลาเซฟูเรกองเนี่ยอ้าตรุเยผ่ายจิจิเดมาตรุเยเปนมาตินเนกวามะเน่ซอซอจ้าเนาะงาโดอะติบิมะโมอะติบิดาญาเนาะมะโมไลไม่ถั่วติบุตุญาไอ้ดิตะดิ้นโปลาไปเดเนาะမမိုးလိုက်မမိုးညတော့လိုက်လွင်တာ၄နာရီကျော်တော့မမိုးလိုက်နေ၅နာရီနီးပါညတော့မမိုးလိုက်လွင်တာအာမမိုးလိုက်မထွက်ခင်မှာသူတို့တင်ထားတာမမိုးလိုက်လွင်ပြီးတဲ့၃လိုက်လွင်တာ၃နာရီပြီးတဲ့နောက်ပိုင်းမှာသူတို့တွေကအဲ့ဒီတင်းကိုတင်းတယ်သိတယ်သူတို့အငားရတာမမိုးကအမှန်တရားပြောပြီးလူတွေလည်းတွေ့များပြီးဆိုရင်မမိုးရဲ့တင်းကပေါက်တော့မယ်လေလူတွေကအများပြားအသိသိနဲ့တွေ့ပြီးဆိုတော့သူတို့ငားတော့မှာသူတို့ကြောက်တယ်နော်အဲ့ဒီငါမအဲ့တော့တချို့မမွေရဲ့ဗီဒီယိုကိုညတော့ပြန်ပြီးတော့ share ပြီးတော့မမို့ဆဲတယ်ကွာမလဲနေရတဲ့အဖြူမဲနေခွဲခြားတာမယ်တဲ့ငါပြောမယ်နော်ငါခွဲခြားတယ်ကင်းကြီးမိနေမှာ PD ရတွေကစိတ်ဓာတ်ပြလို့လဲ KNU တွေကစိတ်ဓာတ်ပြလို့လဲငါခွဲခြားလို့တတ်တယ်ဒါမဲ့အကြီးပိုင်းတွေအကြီးပိုင်းတွေမပြတာလို့ဆိုရင်အကြီးပိုင်းတွေဒီတော်လိုင်းရစ်ကိုဒီလိုမျိုးပဲကစားမယ်ဆိုရင်လက်အောင်ငယ်သားတွေဘာမှလုပ်လို့မရဘူး။ဘာပဲဘယ်လိုမျိုးပဲပုံစံပဲလောက်ခိုးခိုးတိုက်မလား။တွားပြီးတော့တိုက်မလား။အကောက်အလကားအလကားအလကားထိခဲ့တယ်ရမအလကားသိမှာ။နော်မနေ့တုန်းကလည်းကော့ကလေးရပြီတဲ့တပွဲမှမထောက်ပတ်ဘူးတဲ့အဖွဲ။တယောက်ကြားတယ်။ကြားတယ်ဘာပြန်ရဘာတွေပြန်ရလဲမရဘူး။ဒဏ်ရာရတာနဲ့သေတာပဲတခုပဲရှိတယ်။ဘာမှပြန်မရဘူး။အဲ့ဒါတမဟာကွန်ကရဲမင်းတခိုးကြီးရဲမင်းကအာကြာပြူတို့တိုက်တဲ့ဗီဒီယိုတွေသူပြန်ပြီးတော့တင်ပြတယ်။ तू ကငါမှာကြောက်လို့လေ။ तू ကငါမှာကြောက်လို့အခုရဲမရ။နော်မြဝတီသူ့အဖိုးခင်ရင်ယူထည့်လိုက်တဲ့ဂျင်းကြီးကြီးမြဝတီမြို့ကို PDN နဲ့ခင်ရင်ယူကသိမ်းလို့ရပြီ။အဲ့ဒီတည်င်းကအမာအဲ့ဒီတည်င်းကဂျင်းအဲ့ဒီတည်င်းကလင်ညာတဲ့တည်င်းအတုတည်င်းက तू ဘာမှပြန်ပြီးတော့မတင်ပြဘူး။သူ့ရဲ့ face ရဲမင်း face AAC တဲ့မှာ तू ဘာမှပြန်ပြီးတော့မတင်ပြဘူးသူတို့ပြည်သူတို့တည်းပြန်တော့စင်ကြတာမရှိဘူး။နော်သူ့ရဲ့ face ပေါ်တဲ့မှာ तू တင်လိုက်လို့စင်ပါလေသီလား။အော်ကင်းရင်ပြင်းနေစစ်တိုက်တဲ့ဒီနေရာတိုင်းလို့ရပြီဟိုနေရာတိုင်းလာပဲပတ်ဆံရအောင်ပြီတို့လာပြီးတော့မလုံးနဲ့ရဲမင်းပြည်သူကင်းရင်ပြည်သူလူထုတွေကိုတနာအောင်နော်အာပြည်သူလူထုတိုက်တာမင်းတို့ဂျွာပို့မင်းတို့နာမယ်ရပို့မင်းတို့ပတ်ဆံရပို့ငါတို့ဒီမျိုးထောက်ပံ့ပေးတာမဟုတ်ငါတို့တွေကနိုင်ချင်လို့ကိုယ့်ရဲ့ကိုယ်ပိုင်နဲ့မြေကိုကိုထိန်းချုပ်ချင်လို့သူများတွေသူများနယ်မြေမှာသူများသိမ်းတဲ့မျိုးမြို့တစ်မြို့ပြီးတစ်မြို့စခန်းတစ်လုံးပြီးတစ်လုံးနော်တရက်နေရက်အတွင်းစခန်းအလုံး60အလုံး50အလုံး30အဲ့လိုမျိုးတိုင်းတာငါတို့တွေ့ချင်တယ်တပနပအတွင်းနော်မြို့တလုံးသူများတင်လို့ရတယ်တပတ်နှစ်ပတ်မြို့တလုံးတချို့မှာတပတ်ဆိုမြို့တလုံးသူများတင်တယ်အဲ့လိုမျိုးတွေ့ချင်တာအဲ့ဒီမြို့ကိုအဆက်မပြတ်တင်တဲ့အဖွဲ့အစည်းတွေလည်းပြည်သူလူထုရောက်တိုင်းစီမှာပက်ဆံမရဘူးသူတို့ရဲ့လူမျိုးစီမှာပဲသူတို့ပြန်တော့ကောက်တာနော်ရက်ခိုင်ပြည်နယ်မှာဆိုရင်လူဝင်အားတထောင်စီးတယ်လားတသိန်းစီးတယ်လားတသန်းစီးတယ်လားတသန်းဆိုရင်တယောက်ဆိုရင်ငါဘ900ဆိုရင်900အရောက်တိုင်းလတ်တိုင်းလူပေးအဲ့လိုမျိုးသူတို့စီမီစီကန်နဲ့သွားတာတခြားလူမျိုးတွေစီမှာသူတို့ပက်ဆံမတောင်းဘူးအခုကရင်ပြည်နယ်ကဘယ်လူမျိုးမဆိုဘာဘာသားမဆိုကရင်ပြည်နယ်မှာမြန်မာပြည်မှာမွေးဖွားလာတဲ့မွေးဖွားလာတဲ့လူတွေအားလုံးကထောက်ပို့မျိုးများစွာဒီကရင်ပြည်နယ်မှာပဲထက်ရိုက်ခါနဲ့ပတ်သက်လာလို့ဆင်းအညာမြန်မာသူများပို့လို့မရောက်ဘူးပြီတော့နော်ထိုင်းနိုင်ငံမှာဘသူမဆိုလူလိုက်တဲ့ရိုက်ခါတွေကကရင်ပြည်နယ်မှာပဲရတယ်တခြားနေရာဆိုဝေးပြီးတော့သူတို့ပို့လို့ဆင်းမပြေဘူးအဲတော့ကရင်ပြည်နယ်တွေရိုက်ခါလဲရတယ်တချို့မှာစားမကုန်သောက်မကုန်လို့ပြန်တော့ရောင်းစားတာလဲအများကြီးပဲနော်အဲတော့ကိုကအဲ့ဒီရိုက်ခါတွေပါတယ်ကိုလူမဲ့အစားအဝေးမှာတချို့တိုက်ပြီးတော့ဘလောက်ပဲတိုက်ဘလောက်ပဲတည်ကိုမမြင်တဲ့နေရာတွေသေချာပြန်မလို့လိမ့်လာပြီးတော့เนา
သူတို့လည်းအဘယ်အဖွဲ့အစည်းမဆိုသူတို့ကိုသူတို့ရဲ့ကိုသူတို့ရဲ့အဖွဲ့အစည်းပေါ့နော်တောင်းယူတဲ့လူတွေပစ္စည်းတွေဝယ်တဲ့လူတွေရိတ်ခါဝယ်တဲ့လူတွေစီးတယ်အဲ့ဒါကိုတေချာစုံစမ်းလေ့လာပြီးတော့သူတို့ကိုချိတ်ဆက်နော်အဲ့ဒါလိုမျိုးပစ္စည်းတွေအများပြားဝယ်ပြီးတော့နောက်ဆုံးတော့ဘယ်နေရာမှမရဘူးအဲ့ဒီတမဟာခုံပဲပြန်တော့ရအဲ့ဒီတမဟာခုံပဲပြန်တော့ရအဲ့ဒီတမဟာချောင်းနေသားများဆာလုံးဆာလုံးနေသားများတို့ဆာလုံးတို့နေတဲ့နေရာစားမကုန်တောက်မကုန်ပြန်တော့ရောင်းစားတာလည်းအများပြားအဲ့ဒီနေရာမှာပဲပြန်တော့ရောက်တယ်နော်ကင်းရင်ဒီမှာလည်းမရဘူးရိုက်ခါဆိုရိုက်ခါနဲ့ပတ်သက်တာကင်းရင်ဒီမှာသူများတို့ပို့လို့မရဘူးဝေးတယ်နော်မကွေးတို့စကိုင်းတို့သူများပို့လို့မရဘူးလက်နဲ့ခင်ရတာမှသူများတဲ့ပေးတာမရတရားခက်ခဲခဲနဲ့တဲ့ရတာစေးလည်းအရန်ကြီးတယ်အစပေါင်းများစွာဟိုဘက်မှာရောက်လို့ဆိုရင်နော်ဥမာဒီမြန်မာပြည်ထိုင်းကင်းရင်ပြည်နယ်မှာလက်နဲ့တလဲပေါင်းဝင်4000ဆိုရင်ဟိုအညာမြေမှာရောက်လို့ဆိုရင်တလဲဆိုရင်ပတ်3000ကျော်နော်ရိုက်ခါမပြောနဲ့လက်နဲ့တော့မှသွားပွေးရတာခက်ခဲခဲအဲ့တော့ကင်းရင်ပြည်နယ်လောက်ချမ်းသာတာကရင်ပြည်နယ်လောက်ကံကောင်းတာကရင်ပြည်နယ်လောက်ရိုက်ခါတွေအများပြားရတာကရင်ပြည်နယ်လောက်ထောက်ပံ့ဝင်တာကရင်ပြည်နယ်ပဲရှိတယ်ဒါမဲ့အလောက်ပြန်လောက်တဲ့အချိန်မှာကျစ်လိုက်လေအလောက်ပြန်လောက်တဲ့အချိန်မှာတခြားစီစောက်တလွဲစောက်တလွဲအဲ့ဒါတကယ်ကိုပြောတာပြီတို့နော်ငါလိမ်ပြီးတော့ပြောတာမဟုတ်ဘူးတို့ပြန်ပြောလေ့လာလိုက်ဒီတောင်းလိုက်ရဲ့တောက်ဆောက်3နှစ်ကျော်တည်းမှာကရင်ပြည်နယ်ပါပြပြတသားနဲ့အလောက်တွေလောက်ပြီးလို့လေဒီကင်းရင်လက်နဲ့ကန် KNU ဆိုရင်ဘယ်နေရာကိုလောက်ပြီးတော့ပြပြသားလောက်နေဘယ်မှာလဲတမဟာငါးဆိုရင်ထားလိုက်တမဟာငါးမှမပြောတော့ဘူးနော်တမဟာငါးဟို2021ကနေကုတိတိုက်တာစစ်ခွေလက်ပက်စုပက်ဆက်လာကျဲတော့တိုက်တယ်တမဟာငါးတိုက်တယ်တမဟာငါးတစ်ခုပဲပြီးတော့ဂျာနဲ့နေရာမှာဆိုရင် NCA စီးပွားရေးတမမူရေးစေဝါရောင်းလောင်းကစားအာဝါဒေနေ့တန်ရက်တိုင်းဖွင့်ပုံမှန်အတိုင်းနော်အလူတန်းအချိန်ကရောက်လို့စင်အလူတန်းနော်ပါလေကထိန်ပွဲလာဝါထွက်ပွဲလာလက်ချီပွဲလာနေတိကူပွဲလာအတကြံပွဲလာပုံမှန်အတိုင်းစီတာဒီ2021နှစ်ကုတိပုံမှန်အတိုင်းစီတာပုံမှန်အတိုင်းပျော်ပါတယ်တခိုးမဆိုတာနေမေရဲ့နေမေဖာတရားလိုမပါနော်ဥခွေးနိုင်နော်ဥခွေးနိုင် yeahဘလောက်ပဲပြောအဲ့ဒါမှမပြောတယ်နင်တို့လူမြောက်ချင်လို့စင်တို့ပောက်ကိုမဆွဲနဲ့နေရဒေတာမဆွဲနဲ့လူမျိုးမဆွဲနဲ့နော်လူမြောက်ချင်တဲ့ဒီမိုကရေစီနိုင်ငံလိုချင်တဲ့အာနာစစ်နှစ်အမြန်ဆုံးကြဆုံးစေချင်လို့စင်ရအာနာစစ်နှစ်သူများပြပြသားတိုက်တဲ့နေရမှာသူများပြပြသားစင်းလင်းတဲ့နေရမှာနေမနာညမနာသူများအဆက်မပြတိုက်တဲ့နေရမှာ PDF တွေပြပြသားတိုက်ပြီးတော့အသက်တွေဆုံးလို့နော်နေမနာညမနာစူးစားပြီးတော့တိုက်တဲ့နေရမှာစစ်စင်ရေးသူများကြီးကြီးကျယ်လောက်တဲ့နေရမှာသွားပြီးတော့လူပါနော်ကစားပြီးတော့တိုက်နေတဲ့ဒီစပပြူဟာတွေဒီမေအေလိုပြူဟာတွေကိုတားပြီးတော့မယုံနဲ့တော့နော်ခင်ယူတွေက2021တိုက်မယ်2022တိုက်မယ်2023တိုက်မယ်2024တိုက်မယ်နော်ဘာသာဆိုတော့အော်တနည်းပြီးတနည်းပြီးသွားပြီးတနည်းလဲသူတို့မတိုက်သေးဘူးနနည်းပြီးသားမယ်သူတို့ပြူဟာသုံးလို့တဲ့နောက်ဆိုတော့စစ်ခွေးတွေခင်ယူမိနေမှာအများပြောင်းဝင်လာတဲ့အချိန်မှာပြန်တိုက်ဖို့ပြန်ပြစ်ဖို့ဘာပြူဟာမှမရေးဆဲရဘူးဘာအစီအစဉ်မှမရှိဘူးတဲ့အဲ့ဒါပဲကြည့်လိုက်တော့အဲ့လောက်တော့ပြောနေတာအဲ့လောက်တော့ပြောနေတာဟမ်ဂျင်းတဲ့င်းတွေတော့ပြောနားထောင်သေးတယ်အမြန်ဆုံးနိုင်ခြင်းလို့စင်ရင်မပြတာတဲ့ပြည်နယ်မပြတာတဲ့နေရာကိုအနောက်မှာခြံထားနော်မလောက်တာမဟုတ်ဘူးအနောက်မှာခဏခြံထားပြပြတာတိုက်တဲ့နေရာမှာဝိုင်းပြီးတော့ကုညီနော်အခုသူများပြပြတာတိုက်တဲ့နေရာမှာလေအေးသူများလှုပ်ချင်တာပြီတော့နော်အခုဒီမင်းအောင်လိုက်ပက္ကစဆဲယုံတွေပေါ့နော်ပက္ကစdrone တွေနတ်နတ်သီးတွေပေါင်900ဘုံးတွေထောက်လို့တဲ့စက်ရုံတွေကိုသူများစော်ဖို့ကပြီးတော့ဒီ short tight dong တွေဒီတရားခွန်မမ dong တွေဟာဆေးကြီးတယ်ပြီးတော့သူများလှုပ်ချင်တာလေအားရပါရပဲ PDF တွေလည်းအစင်သိလှုပ်ချင်တာအစင်သိအဆက်မပြတို့တွေကတိုက်ချင်တာဒါမဲ့ပစ္စည်းတွေမလောက်ဘူးအဲ့ဒါနေတို့တွေကဒီကင်းရင်ပြီးနေတိုက်ပြီးတော့ကစားလိုက်တိုက်ပြီးတော့သေလိုက်တိုက်စားလိုက်အဲ့ဒီလိုမျိုးအဲ့ဒီနေရာကိုပက်ဆံပို့မဲ့အစားတခြားနေရာကိုပို့လိုက်ကင်းရင်နီကိုပို့လိုက်နော်နေပြည်တော်ရဲ့ဆစင်ရေးကိုပို့လိုက်ရန်ကုန်တို့ပြင်ဦးလွင်တို့ဒီဘကိုးမကွေးစကိုင်းတို့ပို့နော်မွန်ပြည်နယ်ရေးလာဘယ်မှာလဲတနင်္သာရီလာအခုသူများတိုက်နေတဲ့နေရာမှာပို့ခွေးတွေသေးမှာတို့ရဲ့ပက်ဆံ900တထောင်ကခွေးတွေသေးမှာကရင်ပြည်နယ်မှာပို့လို့ဆိုရင်ငါတို့ PDF ပဲပြန်တော့တေးရမှာခွေးနှစ်ကောင်တေးလို့ဆိုရင်ငါတို့ PDF 10ရောက်ပြန်တော့တေးရမယ်နော်ငါတို့ PDF 10ရောက်ပြန်တော့တေးရမယ်မနေ့တော့ကတော့တိုက်ပွဲကြည့်တဲ့ကြီးစဲလည်းမဟုတ်ဘူးနော်တယောက်ကြသွားပြီအဲ့ဒါမှမဟုတ်လားပြပြတာမပြောပြတဲ့အဖွဲတွေကရှိတယ်ဘာတွေပြန်ရလဲဘာမှပြန်မရဘူး KNU AAC ပဲအမှန်တကယ်ဆိုရင်ကရင်ပြည်နယ်မှာ KNU ထောက်ပံ့ပေးရမယ်လေဟုတ်လားငါတို့ပြည်သူလူထုတွေငါတို့တိုင်းရင်းသားတွေအဲ့လောက်တော့ဝိုင်းပြီးတော့ထောက်ပံ့ပေးတာတော်ပြီစန်တာတွေကတော့ KNU သားလူစိတ်စီလာပြီးသူ့အမျိုးကိုသူချစ်တဲ့စိတ်သူ့ရဲ့ပြည်နယ်ကိုသူပြန်ပြီးတော့ကာကွယ်မဲ့စိတ်ဓာတ်စီလာလို့ဆိုရင်သူတို့ငွေနဲ့ထောက်ပြီးတော့သူတို့ထောက်ပံ့ပေးလို့ရတယ်
เนาะตรวจตรวจไปได้ลุงเงินตรวจแต่อัตแต่ซ่อนลูกไปได้ลุงเงินตรวจแต่แบดดิโกตรวจแล้วเอาเงินตาดิโกตรวจแล้วทับแป้งไปลุยาดิเนาะมาที่ยาวได้เนียมาอกูนี่อันนี้อับยาลุอาได้เนียมาลุไม่ติดตูไม่ติดเนาะตั้งได้เนียมากูเปลี่ยนไปรถอายุไซบาดีกินยี่บินเนี่ยจะรถต้องนี่จะจองงั้นรถลุไปได้ต่อบีงั้นรถตาวงเจบีไปรู้เนาะดินท่อนเส้นเลยมาแต่ช้าเนียกูปูไล่บ่าไอ้น้ำมันหมูเปียวไหมน้อดินท่อนเส้นมันหมูเปียวด่ามันหมูปลาหม่าหม่าหูปูหม่าหม่าบุยไข่หม่าหม่าน้ำหมูเกี่ยมาเนาะเกี่ยมาสิสิด่ากูอยากเกี่ยงก้อนสามก้อนลูกเส้นกูมาก้อนไม่เปียวไหมมาเปียวตาลูกเส้นมาเปียวตาเดียวตัวดิมยุ่งเลยกูเล่นมาแข่งบุกูโตนายเราด่ากูแมนยาดิใจดูกูโตนายมันมาห้องมาแข่งอ่ะมาห้องมาแข่งเนาะเล่นเล่นยาลูกเส้นมาหมูไม่ใจบุอาณาเรตองเนี่ยอาณาเรยูเนี่ยเนาะกูอยากลุ่มยุ่งเปล่าเปล่าเขาอยากกูอยากลุ่มยุ่งอยากยัวดิเปล่าเปล่าไม่เอาไหนบงเจบงเจตัวไม่เอาไหนบ้ามาเปล่าไม่รู้บุสิกูตั้งระดับยาเปล่าเขียนอยู่ในหน้าตีด้วยลงจีด้วยเล่นในเขียนด้วยยาวยาวยาวสักสิเดแค่ไรลีตายไรลีซิงไรลีเอาล่ะก็กระไรไม่ยาวเขียนมาโหตุ้มยาจนยาดีมาเนาะสิกูตั้งระดับพี่น้องโดนแล้วมาเนาะแต่ไม่ยาวมาเนาะตัวลีสิจอนโทรไรลี